တောင်ဆန်းစုကြည်ဦးဆောင်တဲ့ရက်သားအစိုးရဟာမုံတရားတုံးမြင့်ပြန်ပွားလာတာကိုထိရောက်စွာမဖြေရှင်းနိုင်တယ်လို့အစွန်းရောက်မြို့သားရေးအုပ်စုတွေကိုအရေးယူဖို့ပြက်ကွက်ခဲ့တယ်လို့လူခွင့်ရေးလှုပ်ရှားသူတွေကဝေဖန်လိုက်ပါတယ်။ရပ်ဘတ်လူမှုအဖွဲ့ကြီးစကိုးဘွဲကပူးပေါင်းထုတ်ပြန်တဲ့အစိုးရခန္ဓာထဲမှာတော့အမုန်းစကားဖြစ်စေတဲ့အဓိကတွန်းအားတွေဟာမြမတမတော်နဲ့နိုင်ငံရေးကောင်းဆောင်တွေအကျိုးစီးပွားတသက်ကြီးတဲ့စီးပွားရေးသမားတွေနဲ့ဘာသာရေးကောင်းဆောင်တွေအဓိကပါဝင်တယ်လို့ဆိုပါတယ်။မြမနိုင်ငံမှာအမြင့်တွင်နေတဲ့အမုန်းစကားတွေဟာစစ်တပ်အစိုးရနဲ့အစိုးရအမျိုးသားဝါဒီတွေအပါအဝင်ဩဇာကြီးမားတဲ့သူတွေကအချိန်ကြာမြင့်စွာကလေးကစနစ်တကျဖြန့်ဝေနေခဲ့တာဖြစ်တယ်လို့ Generation Wave အဖွဲ့ဥက္ကဋ္ဌကွန်ဘိုးဆေးကဆိုပါတယ်။ဘာအကြောင်းကြောင့်ကျွန်တော်တို့ဒီလို hate speech တွေဒီလိုအမုန်းစကားတွေကိုဖြစ်လာတယ်လဲဆိုလို့ရှိရင်ကျွန်တော်တို့လေ့လာကြည့်တဲ့အခါမှာဒီဟာကဥပမာဆိုလို့ရှိရင်ရခိုင်ပြည်နယ်မှာဖြစ်တဲ့ပြဿနာတွေကိုဆိုလို့ရှိရင်အစိုးရကဘယ်လိုပုံပေါ်လဲဆိုတော့ communal violence ဆိုတာပုံပေါ်တယ်။ပြောချင်တာကဒီလူအပိုင်ဝန်းနှစ်ခုကြားမှာဖြစ်နေတဲ့အကြမ်းဖက်မှုတွေပါလို့သူကပုံဖော်တယ်ဆိုတော့တခါလဲပဲဒီပြည်တွင်းမှာရှိနေတဲ့ခြားသောဒီဘာသာရေးနဲ့ပတ်သက်တဲ့ပဋိပက္ခတွေကိုပြောတဲ့အခါတိုင်းမှာလူတွေချင်းချင်းခြားမှာရက်ရွာတွေမှာရှိတဲ့လူမှုချင်းချင်းခြားမှာဖြစ်တဲ့ပြဿနာလို့ပြောတယ်အမှန်တကယ်ကတော့အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့လေ့လာကြည့်ရခါမှာဘာကိုသတ်တွေ့ရလဲဆိုတော့ဒီကိစ္စတွေကလူမှုခြားမှာလူတွေချင်းချင်းခြားမှာဖြစ်တာလဲသက်ဆိုင်မှုရှိတယ်လို့အဓိကအားဖြင့်ကြတော့တမင်တကာကိုပုံစံခွန့်နဲ့ပုံစံသွင်းပြီးတော့မှဖန်တီးထားတဲ့စကြောင်းတွေ narrative တွေစနစ်တကျနဲ့ဒါရိုက်သွင်းထားရဲဆိုတော့ကျွန်တော်တို့တွေ့ရှိရတယ်ပေါ့နော်အစိုးရခန္ဓာထဲမှာတော့မုံတရားနဲ့ပတ်သက်ပြီးဖန်တီးထားတဲ့အကြောင်းတရားတွေကိုဖော်ပြထားပြီးအားလုံးဟာဘာသာရေးနဲ့ဆက်ဆက်နေပါတယ်တခြားဘာသာဝင်တွေကဗုဒ္ဓဘာသာပေါ်လွှမ်းမိုးဖို့ကြိုးစားတာတွေအစ္စလမ်ဘာသာသွတ်သွင်းဖို့ကြိုးစားတာတွေဒီလိုကျောင်းရာတွေစန့်ကျင်ဖို့တက်မတော်မရှိမဖြစ်လိုအပ်တယ်ဆိုတာတွေဟာအဓိကစကြောင်းတွေဖြစ်ကြောင်းဖော်ပြထားပါတယ်ဗလိုက်မှုရှိတဲ့နိုင်ငံတကာအတိုင်းအဝိုင်းဟာမြန်မာနိုင်ငံကိုပြစ်မှတ်ထားပြီးနိုင်ငံရဲ့အချုပ်အခြာကိုဝင်ရောက်ဆက်ဖက်နေကြောင်းဝါဒပြန့်တယ်လို့ပြည်တွင်းကလူခွင့်ရေးတက်ကြွလှုပ်ရှားသူတွေကိုမျိုးသားသစ္စာပေါင်းများအဖြစ်ဝါဒပြန့်တာတွေလည်းပါဝင်ပါတယ်။မြမအစိုးရဟာမုံစကားလှုပ်ဆော်သူတွေကိုအရေးယူရမယ့်အစားလူခွင့်ရေးကာကွယ်သူတွေနဲ့တက်ကြွလှုပ်ရှားသူတွေရဲ့တရားဝင်လွတ်လပ်စွာထုတ်ဖော်ပြောဆိုမှုတွေကိုပိတ်ပင်နေတယ်လို့ National Human Rights Clinic အဖွဲ့ကမယိမ်မွန်ထွန်းကဆိုပါတယ်။ဒီမြန်မာနိုင်ငံမှာဖြစ်နေတာဒီတရားခွင်ရုံးကတခြားဒီမိုကရေစီနိုင်ငံမှာဆိုရင် bad speech the hate speech the guess hate speech လဲ bad speech the get freedom expression ဆိုတာညီညီမမနဲ့အလဲမှာရပ်ပြီးဆုံးဖြတ်ရတယ်။ဒါပေမဲ့မြန်မာနိုင်ငံမှာဘာဖြစ်လဲဆိုတော့တရားဥပဒေက apply လုပ်တာဒီကညီညီမမရှိဘူး။ဟိုဟာပေါ့နော်ဒီအရေးအာဏာရှိတဲ့လူတွေကိုတော့လွတ်ထားပေးတယ်လို့ဖြစ်တယ်ပြီးတော့တကယ် legitimate spread expression ဖြစ်တဲ့လူတွေကိုကြာညီမျိုးဆိုရင်လည်းလုတ်ပြီးတော့ထောင်ပန်းနေတယ်လို့မျိုးကျွန်မတို့သုံးသပ်ခဲ့ပါတယ်ရှင်။လက်ရှိအစိုးရဥဆောင်ဖွဲ့စည်းထားတဲ့လူမှုကွန်ရက်စောင့်ကြည့်အဖွဲ့ကိုဖျက်သိမ်းပြီးအစိုးရမပါဝင်ပဲလွတ်လပ်တဲ့စောင့်ကြည့်အဖွဲ့ထူထောင်ကမုန်းစကားတွေကိုထိန်းချုပ်ဖို့အစိုးရခန္ဓာမှာတိုက်တွန်းထားပါတယ်ခင်ဗျာ။